တမျိုးတော့ဒီရကုန်တာလေစမကရှိမှပြီးဝင်မှာဆိုတော့အကုန်လုံးကဒီရကုန်တာပေါ့မေလာတရနေ့ကနေစတင်ပြီးထိုင်းအိန္ဒိယနဲ့တရုတ်နိုင်ငံတွေကိုနေဆက်ဂိတ်တွေကနေဝင်ရောက်မယ်ဆိုရင်ပတ်ပုံတင်မူရင်းပြင်ကနန်းဆယ်လုံးပါဝင်တဲ့ UID Cup ပါမှသာနေဆက်ဖြတ်ကျော်ဝင်ရောက်ခွင့် DVP BB လက်မှတ်တွေကိုထုတ်ပေးမယ်လို့စစ်ကောင်စီကကြေညာပြီးတဲ့နောက်အခမဲ့လှုပ်ဆောင်ပေးနေတဲ့အဲ့ဒီကတ်တွေဟာမောင်ကိုဈေးကွက်မှာချက်သသိန်းကျော်အထိမြင့်တက်လာနေပါတယ် UID Cup နေချင်းပြီးရကျင်ပါကမောင်ကိုဈေးအနေနဲ့ငွေချက်5000ကနေသသိန်း5000ချက်အထိပေါက်ဈေးရှိနေတာပါရောင်ရီမျိုးမှာတော့ကတ်ထုတ်ပေးတဲ့ရုံးရှိမှာကတ်ပြုတ်လို့တန်းစီသူရင်းများပြားနေသလိုရုံးဝင်ပေါက်မှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တအူးကအဆောင်အနေနဲ့ရှိနေပြီးပြည်သူတွေကိုချေးကျောက်ပြောဆိုတာမျိုးလှုပ်ဆောင်နေတယ်လို့လူကြုံရေးရအမည်မဖော်လိုတဲ့ပြည်သူတအူးကအေယာဝရီကိုပြောပါတယ်။မြန်လူလူရှင်ပွဲစားနဲ့လုပ်လို့ရတယ်ဟုပထမတော့ငါတောင်းမွန်တော့ဒီမှာဝင်ငါတောင်းတဲ့မြန်လူလူရှင်ပွဲစားနဲ့လုပ်လို့ရတယ်ဆိုပြောတယ်။အဲ့ဒီမှာငါဝင်ပေါက်နှစ်ပေါက်ရှိအများကြီးရောအသာပေါ်ပေါ်စင်းနေလုံးရတဲ့ပေါက်ကောအပြင်မှာလူကတန်းစီနေလူကအမှား300 400အောင်ကတော့တပွဲခွက်ချက်ရောက်လာညီမတို့ခုနှစ်နာရီခွဲရုံရှိကိုရောက်သွားစီမှာညီမတို့ရှိပါတရားဟာတမန်ရှိတယ်။အဲများနေပြီအဲ့ချိန်မှာအဲအများငယ်ရှိမှာအပေါက်ကိုကပောက်ပဲဖွင့်ပေးရဝင်ပေါက်ကိုကပောက်ပဲဖွင့်ပေးပြီးတော့မအရတဲ့တွေဝင်နေဆိုလူရအရင်များတော့ခုနှစ်ယောက်ကိုဆယ်ယောက်ကိုဖြစ်နေတော့တနက်နဲ့ပြစ်မှတော့လူရများရဲ့တနက်နဲ့ပြစ်ထမှာတော့အဲ့လိုမျိုးပြောလဲလူရတိုးဝိနေတာပဲငါ့ရဲ့အပါဝင်ဘတ်ဘောက်အကြအလုံးပွဲစားရည်တို့ပဲစဉ်းစားတာအဲ့လူကလည်းအော်နင်းလာပြီလားဘယ်နည်းအောင်စားနော်တင်းဟောင်းအဲ့လိုမျိုးလုပ်ပြီးတော့တစ်ခါရဲ့လုပ်ပြီးညာရှိရယောက်ရီမျိုးက UND ထုတ်ပေးတဲ့ရုံးရှိမှာနေ့စဉ်လာရောက်တန်းစီသူ900ကျော်ရှိနေပြီမဲတရက်ကိုကတ်150သာထုတ်ပေးတာကြောင့်မဲဆောက်ပတ်ချမ်းကိုမဖြစ်မနေသွားရောက်ဖို့လိုအပ်နေသူတွေဟာအခက်အခဲတွေရှိနေကြပါတယ်။မောင်ကူမပြုတ်လို့တဲ့သူတွေကိုတော့နာမည်နဲ့အမှတ်စဉ်ရေးသားထားတဲ့စာရွက်ကိုပေးလိုက်ပြီးတပတ်တာမောင်းဖို့နှစ်ပတ်ရက်ချင်းပြန်ပေးလိုက်တယ်လို့ပြုတ်လို့သူတွေကဆိုပါတယ်။သူစမာရေကူတနည်းလောက်လောက်တယ်။အိုးရစင်းပြပြရတာဆက်စည်းရနေ။ဆက်စည်းနေတော့ကိုရဲကလမ်းမရနေတော့သရဏကသူ့ရတော့ရဆွနေတော့ဝင်။ပဒရာအနေဒီပြန်ဆက်လို့မရတဲ့အခါတက်ထလာတယ်ပြန်တော့အလိုင်းကူအောင်လို့ဆိုလေတရားကိုတထောင်ဖို့နဲ့ဘာပြန်နဲ့ချန်ဝင်နှစ်ထောင်ကိုသူတို့ကတော့လည်းကားလို့ပြီးတာပဲအမြင်လူကြီးတဲ့အတွက်ဥရောပွဲစားနဲ့ချိတ်ကြောက်လိုက်တာရောင်းရီမျိုးကနေမဲဆောက်ပတ်ချမ်းကိုကုံသွယ်ဖို့စေယုံစင်ကန်ပြသဖို့အလုံးလုံးကင်ဖို့စားတဲ့အကြောင်းမျိုးစုံနဲ့ဝေရောက်နေကြသူတွေကိုစစ်ကောင်စီကအခုလိုပြင်ဆင်ပြောင်းလဲတတ်မှတ်လိုက်တာအချိန်ကျန်ကြာမှုအပြင်ပြည်သူလူထုကိုအကြက်တဲကြားတဲ့တွန်းပို့လိုက်တာဖြစ်တယ်လို့လည်းဆိုပါတယ်ညီမတို့နိုင်ငံမှာဟာမနေ့ကခါကိုပြောင်းနေတဲ့ဥပဒေအဖာဥပဒေမှောင်တိ။အပြုလို့ဆိုညီမတို့သွားပြီးတန်းစီနေရဲ့မနက်9နာရီခွဲလောက်ထိရမှာပဲ။နောက်ခါတစိမ့်တုံးထုတဲ့လက်မနဲ့ကူးလို့ရပါတယ်ဆိုပြီးခူးသွားရတယ်။တငယ်ချင်းတွေကကူးပြီးတော့ပြန်သွားခဲ့တယ်။7နာရီကျော်9နာရီလောက်မတူဝင်သွားတာဝင်လို့ရ။ညီမတို့လက်ကြတော့တုံးထုပဲ။ဒါဟာမရတော့ဘူးလေ။ UID ကဖြူရင်းပါမအောင်ရမှာဆိုပြီးတော့ပြောတယ်။သူတို့နှုတ်ကပဲထွက်တယ်။သူတို့ကလည်းအဲ့ဒါကိုပြန်ချိုးဖောက်တာပဲ။ခုနကညီမတို့ပြောတယ် UID ကဖြူရမှာဝင်လို့ရမယ်ဆိုပြီးတော့အခုကျတော့လေအချုပ်ပင်းရပဲနဲ့ဒီတစိကုတ်မြက်ပဲပြန်ရပြီးတော့ဟွာဖြစ်တာဖြည်းဖြည်းတက်တက်မှန်နှိမ့်မနှိမ့်ဆန်းနေသလိုဒုက္ခမရောက်ရအောင်လုပ်နေရလို့ပဲမြင်တယ်ဥပဒေရဲ့တော့မြင်ဘူးပေါ့နော် UID လို့ခေါ်တဲ့အဲ့ဒီအထောက်ထားကတ်မှာတော့ရှောက်ထားသူရဲ့ကိုယ်ရေးအချက်လက်တွေဖြင့်ဖုန်းနံပါတ်စတဲ့အချက်လက်တွေအကုန်လုံးကိုချိတ်ဆက်ထားပြီးကတ်မှာပါဝင်တဲ့ QR code ကိုစကန်ဖတ်လက်ရုံနဲ့ရှောက်ထားသူရဲ့ဆွေစဉ်မျိုးဆက်အချက်လက်အထိသိရှိနိုင်အောင်ချိတ်ဆက်ဆောင်ရွက်ထားတာလို့ကတ်ပြုလို့ရရှိထားသူကအေယာဝရီကိုပြောပါတယ်တိယကြွေညံနေရရဲ့လူလူပေါ်မှာထားတဲ့သဘောထားအမှန်နေပဲဖြစ်တယ်လူလူပေါ်မှာဘယ်သောခါမှစေစံမရှိဘူးတက်တာချောင်းချီအောင်မစင်စားဘူးလူလူဘေးကျန်နံကျန်နဲ့အကျမျိုးစုံစိုက်ပြီးတော့ဒုက္ခရောက်နေတာဟာသူတို့အာနာသဆူရှိစီတယ်လို့သဘောပိုက်ထားကြတဲ့သူတွေကနေ UID ဆိုတဲ့တစ်ဖက်လက်နဲ့လူလူကိုထောင်လန်းစုံစမ်းလို့ရအောင်ထိမ့်ကျုပ်ကွက်ကဲကန့်တ်နှိတ်ကိုရေးကိရိယာလာဖြစ်တယ်လို့ဥရုကသဘောပေါက်တယ်စစ်ကောင်စီအနေနဲ့အတိုင်းနဲ့ပြည်နယ်အသေးသေးမှာရှိနေတဲ့လောက်ကမြို့နယ်ရုံးတွေမှာမှတ်ပုံတင်ထုတ်ယူထားကြောင်းစည်ရင်ရှိတဲ့လူဦးရေ52သန်းကျော်နဲ့အိမ်တော်စုလူဦးရေစည်ရင်ပုံစံရှိတဲ့လူဦးရေ73သန်းကျော်ကို database အတွင်ထည့်သွင်းထားပြီးပြီလို့2023ဇန်နဝါရီလကထုတ်ပြန်ထားပါတယ်။ပြည်လုံးကျလူဦးရေနဲ့အိမ်အကြောင်းအရာတကောင်စင်းကို2024ခုနှစ်အော်တိုဘာလအတွင်းအပြီးသက်ကောက်ခံသွားမှာဖြစ်ပြီးအဲ့ဒီလုပ်ငန်းစဉ်အားလုံးကမဲစင်းမှန်ကန်ရေးနဲ့မဲပေးပိုင်ခွင့်ရှိသူနိုင်ငံသားတိုင်းကိုင်ဆောင်ကပြားတမျိုးမျိုးရရှိကမဲပေးနိုင်ရေးအတွက်စီစဉ်ဆောင်ရွက်နေတာဖြစ်တယ်လို့စစ်ကောင်စီလက်အောက်ကလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးမြင့်ကျိုင်ကပြောထားပါဗျ။ UND ကတ်တွေကိုကုလုံမောင်ကိုဈေးကွက်ပေးပြီးလှူဆောင်နေရတဲ့အခြေအနေနဲ့ပတ်သက်ပြီး
အေယာရီကဝန်ကြီးဌာနနဲ့ဒုတိယဝန်ကြီးတို့ကိုဖုန်းနဲ့ဆက်သွယ်ပြီးမြန်ခဲ့ပေမယ့်ပြန်လည်ဖြေကြားခြင်းမရှိခဲ့ပါဘူး။မေလရှိရနေ့ညနေပိုင်းမှာတော့ UND ထုတ်ပေးတဲ့ရုပ်ရှင်မှာမေလရှိရနေ့ကစတင်ပြီး UND ကထုတ်ယူတဲ့ဒုံကင်ပေးခြင်းကိုယာယီရဆိုင်ထားမှာဖြစ်တယ်လို့စကတ်ထားတဲ့ဆိုပြီးသတင်းတွေထွက်ပေါ်လာပေမယ့်ရုံးလုပ်ငန်းစဉ်ရဆိုင်သွားခြင်းရှိမရှိကိုတော့အေယ